အားလုံးမင်္ဂလာပါဒီနေ့ကတော့မြန်မာပြည်ဈေးကွက်ထဲကို Realme ကနေပြီးတော့အသစ်ဝင်ရောက်လာတဲ့ C series အသစ် C53 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Realme C53 ပါ RAM 128GB version နဲ့လာပါတယ်ဈေးနှုန်းအနေနဲ့ကတော့ 4,600,000 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ကျွန်တော် unbox လုပ်လိုက်အောင်ပါကျွန်တော်ဘူးမှာတော့သူ့ရဲ့ spec တွေအကြမ်းရေးပေးထားတယ် 33W super boot chip ပါမယ် 9000mAh battery 15 megapixel AI dual camera ပါမယ် screen size က 6.74 inch IPS LCD Full HD resolution ကို 90Hz refresh rate နဲ့ကြည့်ရမယ် Realme ထွက်ခဲ့တဲ့ C series တွေမှာအပါဆုံးလို့ပြောလို့ရတယ် 7.49mm ပဲတုံးထားတယ်ဆိုထားတယ် SoC အနေနဲ့ကတော့ Uni SoC T612 ကိုအသုံးပြုပေးထားတာတွေ့ရပါတယ်user guide catalog warranty ပါပါမယ်ပုံမှန်တိုင်း 0.9 လောက်အထူရှိတဲ့ silicon ပါပါမယ်ဒါကတော့ကျွန်တော်တို့ရဲ့ဒီနေ့ဇက်လိုက်ကြော်ကြီး Realme C53 ပါ 33W boot charging ကောင် Type C ချိုလေးပါပါမယ် Realme C53 လေးရဲ့ back cover design အသားနာလေးပါတော်တော်လေးကိုလှပြီးတော့တော်တော်လေးကိုပါတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်သူတို့ထဲကြော်ညာတဲ့အချိန်မှာလည်းသူတို့ထွက်ဖူးတဲ့ C series ထဲမှာ Realme ရဲ့အပါဆုံးဖုန်းတစ်လုံးဖြစ်တဲ့ 7.49mm ပေါ့တော်တော်ကိုပပလျားလျားနဲ့ဒီ၄သိန်းခွဲဝန်းကျင်မှာတော်တော်ဒီဇိုင်းမိုက်တဲ့ဖုန်းလို့တော့ပြောလို့ရတယ် back cover ကတော့ဒါကျွန်တော် plastic frame ပဲဖြစ်ဖို့များတယ်ဒါပေမဲ့ coating ကတော့သူကရွှေရောင်ပိုးသား coating လုပ်ပေးထားတယ်လို့ပြောတယ်ဒီအပေါ်အဲ့ရွှေရောင်ပိုးသား coating ရဲ့အပေါ်မှာ glass ပုံစံဆို plastic အကြည့်ပေါ့ဗျာအဲ့ကောင်လေးအုပ်ထားတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ဒီလိုကင်တဲ့အချိန်မှာတော့လက်ရထင်နိုင်တယ်ဒါပေမဲ့ design ကတော့အရန်လှတယ်နောက်က camera band ကတော့ထုံးစံတိုင်း Realme က iPhone ရဲ့ camera band ပုံစံမျိုးပြေးထားတယ်15 megapixel main camera ပါမယ်2 megapixel depth sensor သဘောမျိုးလေးပါမယ်ပေါ့နောက်ဒီကောင်ကတော့ flash me ပေါ့ဇက်နဲ့ကြည့်လိုက်ရင်တော့ iPhone camera band နဲ့ဆင်တယ်ပို့ပြီးတော့သဘောကျစရာကောင်းတာဒီ 9000mAh battery ကိုဒီလောက်ပပလေး 7.49mm အထူပဲရှိအောင်ထုတ်ပေးထားတာတော်တော်မိုက်တယ်ကင်မရာဘန်ကြီးကလည်းကျွန်တော်အရင်ထွက်တယ်ဆိုတဲ့ခံစားချက်ကိုမရဘူး frame ကကျွန်တော်တို့လုံးဝဒီ flat ပဲเนาะ flat frame flat cover design ပဲဖြစ်ပါတယ်အပေါ်ဘက်မှာတော့လုံးဝကျွန်တော်တို့ဖြောင်ပုံစံလုပ်ပေးထားတယ်အောက်ဒီဘက်ဘေးဘက်မှာတော့ volume up down power button မှာပဲကျွန်တော်တို့ side of fingerprint လေးထည့်ပေးထားတယ်အောက်ဘက်မှာ speaker တစ်လုံးပါမယ် type C ပေါ်ပါမယ် mic ပါမယ်နှစ်ချက်ပေါက်ပါမယ်ပေါ့ဗျာအလွယ်ပြောရရင်ကျွန်တော်ဒီဘက်ချမ်းမှာတော့ sin slot လေးထည့်ပေးထားပါတယ် design ပိုင်းအသွင်မြင်ကတော့လုံးဝညင်းရက်စရာမရှိအောင်တော်တော်လှတဲ့ဖုန်းလို့ပြောလို့ရတယ်ဒါပေမဲ့ဒီလေးသိန်းတန်ဖုန်းတွေရဲ့ထုံးစံတိုင်းချင်းနေပါစေတွေကတော့နည်းနည်းလေးထူတဲ့ထဲမှာတော့ပါတယ်ဒီနေရာမှာ notch နဲ့မဟုတ်ဘဲနဲ့ pan show လေးနဲ့လာရင်တော့ပို့ပြီးတော့မိုက်တယ်ပေါ့ရှေ့က selfie camera ကတော့ 8 megapixel selfie camera ဖြစ်ပါတယ်ဆက်ရဲ့စွမ်းဆောင်ရည်ပိုင်းအတွက်ကတော့ Uni SoC T612 ကိုပဲအသုံးပြုပေးထားပါတယ်ဒါ Realme နဲ့ Uni SoC ကတော့ခွဲမရအောင်အတူတကွပါတယ်လို့ပြောလို့ရပါတယ်အမြဲတမ်း C series မှာဆိုဒီ Uni SoC တွေကအမြဲတမ်းတွေ့ရတယ်ပေါ့နော် C53 လေးကိုမြင်တွေ့ရမယ့်အနေထားပေါ့ brightness အနေနဲ့လည်း peak brightness ကကျွန်တော်တို့960ဝန်းကျင်ဆိုတော့LCD အနေနဲ့ဆိုရင်တော့တော်တော်လင်းနဲ့ brightness တော်တော်များတဲ့အထက်မှာပါတဲ့ display လို့ပြောလို့ရပါတယ်သူ့ရဲ့ LCD display လေးကရုပ်ထွက်အနေထားလဲ Full HD ဖြစ်တာနဲ့အညီမစိုးဘူးဗျကြည့်ရတာ PPI လည်း396ဆိုတော့ညံ့ညံ့ညောကြည့်လို့ရတဲ့အထက်မှာပါတဲ့ LCD တစ်ခုဖြစ်တယ် Google service ဘာညာအားလုံးကတော့ Realme ရဲ့ထုံးစံတိုင်းကျွန်တော်တို့ပါပြီးသားပေါ့နော်အထွေထူးဘာမှပြောစရာမရှိဘူးသူက screen refresh rate က90 to 60ကို auto ထားပေါ့နော် auto ဆိုရင်တော့ကျွန်တော်အလိုရောက်ချိန်ကြီးပေးတယ်ဒါမှမဟုတ်ကိုကဒီတခါတည်း 90Hz အမြင့်ဆုံးထိတော့တင်ပြီးတော့သုံးလို့မရဘူး 16Hz တော့ချလို့ရတယ် auto ထားပြီးသုံးမယ်ဟိတ်ဆိုရင်တော့လိုအပ်တဲ့အချိန်မှာ 90Hz ပြောင်းပြီးတော့သူကသုံးပေးမယ်ပေါ့ဗျာအဲ့တော့အဲ့တခုတော့မကောင်းဘူးဗျာ 90Hz ပါထည့်ပေးထားရင်ပိုကောင်းတယ်ဘာလို့ဆိုကိုကတခါတည်း 90Hz သုံးကျင်တဲ့ဟာမျိုးတော့ရွေးချယ်ကြမှာပါတဲ့အတွက်အဲ့တခုကတော့နည်းနည်းလေးဟိုဖြစ်တယ်ပေါ့နော်ဘာလို့1619 auto ဆိုရင်တော့ပို့ပြီးတော့မိုက်တယ်အခုက auto ထားမှ 90Hz လိုအပ်ရင်ဖွင့်သုံးပေးမှာ RAM 6ကိုမှသူက memory extension 6GB ထိရတာဖြစ်တဲ့အတွက် RAM 12ထိထားပြီးတော့သုံးလို့ရတယ် storage ကတော့ 128GB နဲ့လာပါတယ် sync slot ကတော့ 3GB slot ဖြစ်ပြီးတော့ sync 2GB memory card ထည့်သွင်းသုံးယူနိုင်ပါတယ်ဒီ T612 ကတော့ကျွန်တော်တို့ daily usage သုံးဖို့အတွက်တော့အဆင်ပြေသုံးလို့ရတဲ့ SoC ထဲမှာတော့ပါသေးတယ် game ဆော့လို့ mobile legend တို့ဒါ PUBG လို့ဆော့ရင်တော့ block graphic ရတော့ကျွန်တော်တခါတည်းဒီနောက်မှာစမ်းပေးမယ်အဲ့မှာကြည့်လိုက်ပေါ့နော်အဲ့တော့ကျွန်တော်တို့ကင်မရာဘိုင်းကိုအရင်ဝင်ကြည့်အောင်ပါအဲ့တော့ကင်မရာကတော့ကျွန်တော်တို့night move ပါမယ် video ပါမယ် video က Full HD
30 fps ကအများဆုံးပဲထားပြီးရိုက်လို့ရမယ်ပေါ့နော်ဗီဒီယိုအနေနဲ့selfie မှာတော့ HD resolution နဲ့ပဲဗီဒီယိုရိုက်လို့ရတွေ့ပါတယ် selfie မှာ full HD တောင်မပေးပါဘူးအဲ့တကူကတော့တိတ်မမိုက်ဘူးပုံမှန်ကျွန်တော်တို့ရိုက်မဲ့ feature photo ပါမယ် portrait ပါမယ်မိုးထဲမှာတော့ time lapse ပါမယ် pro move ပါမယ် panorama move ပါမယ် slow motion QR code 50 megapixel နဲ့ရိုက်လို့ရမယ်ဆိုပြီးတော့ရွေးလို့ရပါတယ်အဲ့တော့နည်းငယ်တော့ပုံတော့ကျွန်တော်တို့ရိုက်ထားတဲ့ပုံလေးစမ်းထည့်ပြလိုက်ပါမယ်အခုမြင်နေရတဲ့ပုံကတော့ကျွန်တော် against the light selfie portrait တွေစမ်းခဲ့တဲ့နေရာမှာရတဲ့ပုံ result ပါ noise တွေရှိရဆိုပေမဲ့ဒီဈေးဝန်းကျင်ဖုန်းတွေထဲမှာရတဲ့ကင်မရာတွေထဲမှာတော့အဆင်ပြေတယ် Realme C53 တို့ဘာလို့ကိုင်းနေရဲဆိုလဲတွေ့မှာပေါ့ထုံးစံတိုင်းပဲဒီကျွန်တော်တို့အပြင် landscape ပုံတွေကိုရိုက်လိုက်တဲ့အချိန်မှာအပြင်အနေထားမှာပုံရိပ်ကဘယ်လိုပဲရှိရိုက်လိုက်တဲ့နေမှာလှလာတကယ်ရိုက်လိုက်ပြီးထွက်လာပြီးဟေးဆိုတဲ့အနေထားတစ်ခုမှာတော့ saturated ဖြစ်တဲ့ပုံတွေဆိုတောက်ဖြစ်တဲ့ပုံရိပ်တွေကိုထွက်တာတွေ့ရတယ်ဒါကျွန်တော်တို့ဒီ landscape ရိုက်တဲ့အနေထားမှာလည်းမဟုတ်ဘူးကျွန်တော် portrait ရိုက်တဲ့မှုတွေပုံမှန် photo ရိုက်တဲ့မှုတွေအနေထားမှာကိုကချိန်လိုက်တယ်ရိုက်လိုက်တယ်ဆိုတဲ့အနေထားမှာလှမလှရိုက်လိုက်ပြီးရင်သူ AI generate နဲ့ပြန်ထွက်လာတဲ့ photo processing နဲ့ထွက်လာတဲ့ပုံဟာကျွန်တော်တို့ social media တွေသုံးဖို့အတွက် ready ဖြစ်မဲ့ saturation များတဲ့ဆိုတောက်ကြိုက်တဲ့သူတွေအတွက်အကိုက်တွေ့မဲ့ပုံရိပ်တွေကိုရမှာအတိအကျဖြစ်ပါတယ်ကျွန်တော် view ထဲမှာဆန်းတဲ့အယုတ်လေးတွေရိုက်ကြည့်တဲ့နေရာမှာလည်း Realme ရဲ့ထုံးစံတိုင်း color saturation များတဲ့ဘက်ကိုသွားတဲ့ပုံရိပ်တွေရတာတော့အတိအကျပဲကင်မရာကတော့အဆင်ပြေတယ်လို့ပြောလို့ရတယ်ဒီဈေးဝန်းကျင်မှာအဆင်ပြေဆိုတောက်ရိုက်ချင်တဲ့သူတွေအတွက်တော့ကွက်တိပဲလို့ပြောလို့ရပါတယ် Realme C53 နဲ့ Mobile Legends ဆိုမယ်ဆိုရင်ရနိုင်မယ် graphic setting မှာကျွန်တော် refresh rate က high ရမယ် graphic က high အနေနဲ့ဆောရမယ်သူရဲ့ touch sampling rate ကတော့180 Hz ပါပါတယ် touch sampling rate မေးတဲ့ညီကို refresh rate ကတော့90 Hz ပါပါတယ်ဒါကတော့ရမယ် graphic setting မှာ patch ကြီးလဲကျွန်တော်တို့တခါတည်းကြည့်ပေးပါမယ် graphic အနေနဲ့ကတော့ HD မှာထားဆိုရင် frame rate က high ထိရမယ် balance မှာထားဆိုရင် ultra ရမယ်စူးမှာထားဆိုရင် ultra ရမယ်အဲ့တော့ gyro ပေါ့ပါရှိမရှိကတော့ကျွန်တော်တို့တစ်ချက်စမ်းကြည့်မယ်ပေါ့နော်အဲ့ဒါကတော့ကျွန်တော် gyro ပါလားအဆင်ပြေလားဘာညာကတော့ကျွန်တော်တို့ဒီထဲမှာဝင်ပြီးတော့စမ်းကြည့်ရအောင်ပါခဏလေးဖွင့်လိုက်ဝင်လိုက်ပါမယ်ကျွန်တော်တို့ gyro ကပါပါတယ်ပေါ့လားဆိုတော့ကျွန်တော်ဒီလိုတစ်ချက် back ဆိုကောက်ဆွဲတဲ့အချိန်မှာနည်းနည်းလေးလေးချင်တာလေးတော့ရှိတယ်ဒါပေမဲ့အရင်ကြီးမများဘူးဆိုရင်တော့အဆင်ပြေတယ်ပေါ့ဗျာ gyro ကကျွန်တော်တို့စမ်းဘူးတဲ့ Infinite Note 30တို့နောက် Camon 20 Pro တို့က gyro တွေကတော့ပိုပေါ့တယ်ဒီကောင်က3ဖြစ်လားဆိုတော့3တော့ဖြစ်တယ်ဒါပေမဲ့ဒီလိုဆွဲနေတဲ့အချိန်မှာဗျာနည်းနည်းလေးမဆိုးတော့လေးနောက်ကျတယ်လို့တော့ခံစားချက်တော့ရှိတယ်graphic ကတော့ရှိမှကျွန်တော်တို့ပြတဲ့အတိုင်းပဲပေါ့နော်အဲ့လိုပေါ့ပါတယ်အဲ့တော့တအောင်ပဲလို့အဲ့လိုလေးကျွန်တော်ဒီလိုစဆွဲတဲ့အချိန်မှာချက်ချင်းနည်းနည်းလေးမဆိုးတော့လေးနည်းနည်းလေးလေးတယ်လို့ခံစားရတာEfootball လေးပါထည့်ဆမ်းမှာဆိုတဲ့ Noti အတွက်ကျွန်တော် Efootball လေးပါဘယ်လောက် graphic တွေရအောင်ကျွန်တော်ပြပေးပါမယ်။နောက်ကျွန်တော် graphic က high နဲ့ထားမယ် FPS က16ထိထားပြီးတော့ကျွန်တော်စမ်းကြည့်တာပေါ့ဗျာ။ကျွန်တော်တို့ offline ဆော့တဲ့အနေထားတော့ PES က16 fps ကျွန်တော်တို့ဒါ high နဲ့ဆော့တာပေါ့နော်အဆင်ပြေတယ်ပေါ့နော်အဆင်ပြေတယ်ဆိုတာဒါကျွန်တော်တို့ဘောလုံးတွေပါတွေဒီလူတဲ့နေရာဗျာကျွန်တော်တို့မြင်ဘောတွေပါကန်နေဆိုတချို့ဟာတွေမှာဆိုရင်တော့ထစ်တန်ငော့တာတော့မရှိဘူးပေါ့ဗျာခဏဆန်းတဲ့နေတာဒါကကျွန်တော်တို့ unboxing လုပ်ရင်းနဲ့ PES တွေကိုရောထည့်ပြီးတော့စမ်းပြသမ်းပါလို့ပြောတဲ့ညီလေးတွေအတွက်စမ်းပြလိုက်တာပါနော် PES က data လေး down ရတာမများတာဖြစ်တဲ့တော့ပေါ့နော်ကျွန်တော်တို့နော်အဲ့လိုဒီတိုင်းကတော့ကျွန်တော်တို့အဆင်ပြေတယ်ထစ်တာငော့တာဘာညာမရှိဘူးဆော့မယ်ဟိတ်ဆိုရင်တော့ gain အရင်မဆော့တဲ့သူဆိုရင်တော့ကျွန်တော်တို့ဒီကောင် BS ဆော့မယ်ဆိုလဲ okay ပါတယ်နော်speaker ကတော့ကျွန်တော်တို့ mono speaker ပေါ့နော်ဒီမှာတစ်လုံးနဲ့ပါမယ်အဲ့တော့
150ထိချဲလို့ရတယ်ပေါ့နော်အတန်ကတော့ကဲဒါကတော့ကျွန်တော်တို့ C53 မှာပါတဲ့သူ့ရဲ့ mono speaker ရဲ့အတန်လေးပေါ့dual speaker ပါလာတာမဟုတ်တော့မမိုက်ဘူးပေါ့ဗျာ dual speaker ဆိုတော့ပိုမိုက်တယ်ပါတဲ့ speaker ကတော့ရှေ့မှာမြင်တဲ့အတိုင်းကျွန်တော်တို့ volume ကို 100% မဟုတ်ဘူး115ပေါ့နော်150ရာခိုင်နှုန်းထိချဲလို့ရတယ်အတန်ကတော့ကြားခဲ့တဲ့အတိုင်းပဲပေါ့အရင်ညနေထဲမှာတော့မပါဘူးပုံမှန်အနေထားမှာရှိတဲ့ speaker တစ်လုံးတနည်းအားဖြင့်ပြောရင် C55 မှာပါတဲ့ speaker လောက်ပဲအတန်ထွက်အနေထားမှာရှိပါတယ်ပေါ့နော်တော့ဒါကတော့ Realme C53 လေးရဲ့ရုပ်ထွက် quality design အနေထားလေးပါအဲ့တော့Full HD Plus resolution ဖြစ်တာနဲ့အညီကျွန်တော်တို့ရုပ်ထွက်တရားကြည့်ရတာကြည်လင်လင်ပြက်သားကြည့်လို့ရတယ်ဒါ brightness ကတော့ဒီမှာကျွန်တော်အဆုံးထိတင်ထားတာပေါ့နော် brightness လည်းမစိုးဘူးပေါ့နော်ကျွန်တော်ဒီမှာviewing angle အများကြီးရတယ်ပေါ့နော်အများကြီးရပါတယ်ဒီလိုစောင်းကြည့်ရင်တော့ viewing angle ကောင်းရတာတွေ့ရတယ်ဒီလိုတဲကြည့်တဲ့အချိန်မှာလင်းနေတာကျွန်တော် viewing angle brightness တွေအများကြီးတင်ထားတာဖြစ်တဲ့အတွက်ပါဒီ color ရတဲ့ production color saturation ဘာညာကတော့LCD ထဲမှာတော်တော်အဆင်ပြေတယ်ကောင်းတယ်ဆိုတဲ့အချိန်မှာပါတယ်ကျွန်တော်တို့ဒီသေးဝင်းကျင်မှာမြင်ကူးခဲ့တဲ့ဆိုကြပါစို့Infinite Hot 13လို့ဘာလို့ထက်ဒီကောင်ရဲ့ display quality ကတော်တော်အဆင်ပြေတယ်ကောင်းတာကိုတွေ့ရပါတယ်โอเคပါဒါကတော့ကျွန်တော်တို့ C53 လေးရဲ့ရုပ်ထွက်အနေထားကိုမြင်ခဲ့ရတာပေါ့ display ပိုင်းအနေနဲ့ကတော့ကျွန်တော်တို့သဘောကျတယ်သူက LCD Full HD Plus resolution ဟာဒီစီထဲမှာတော်တော်အဆင်ပြေပြီးကောင်းတဲ့ရုပ်ထွက်ကိုရတဲ့ LCD တစ်ခုလို့ပြောလို့ရပါတယ် iPhone မှာလိုမျိုးဒါပေမဲ့ Island feature ပုံစံလေးကိုသူကတော့ mini capsule ခေါ်မှာပေါ့နော်ကဲအဲ့ဒီကောင်လေးကိုကျွန်တော်တို့ဒီ C55 မှာထည့်ပေးခဲ့တယ်လို့ C53 မှာလည်းအားသွင်းရင်ဒီလို charging ဒီ logo လေးကပေါ်ပါတယ်ရှေ့မှာမပြောခဲ့ရလို့ကျွန်တော်တို့ထည့်ပြောပြတာပါเนาะ mini capsule ပေါ့เนาะ Android mini capsule Noti လေးပါတယ်အဲ့တော့ဒါပဲပေါ့เนาะအဲ့တော့ကျွန်တော်တို့ဒီနေ့ဒါ Realme C53 ကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရင်ပါတဲ့ SoC T612 ကdaily usage သုံးဖို့အတွက်ကတော့ smooth ဖြစ်သုံးလို့ရတဲ့အနေအထားရှိတယ် game ဆော့မယ်ဟိဆိုရင်တော့ကျွန်တော်တို့ game ဆော့လို့ရနိုင်တဲ့ feature တွေဘယ်လောက်ရနိုင်လဲအစောများတဲ့ game 3ခုလောက်ကျွန်တော်တို့ဖွင့်ပြခဲ့တယ်ဒါပေမဲ့ဒီကောင်ဒီကျွန်တော်တို့ game ဆော့ဖို့အတွက်ဆိုရင်ကဖုန်းကတော့တော်တော်ပါတယ်အပူဆုံးထုတ်မှုဘာညာမပါတဲ့ဖြစ်တဲ့တခါတရံ game ဆော့မယ်ဆိုရင်တော့ကျွန်တော်တို့ပြောတဲ့ graphic တွေနဲ့ဆော့နိုင်ရင်တော့အဲ့လောက်အနေထားနဲ့ဆော့လို့ရတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ပူလာတယ်ဘာညာဆိုရင်တော့ထစ်တာပြူတာတော့ရှိနိုင်တယ်ပေါ့ဗျာဒီ C53 ရဲ့သွားတဲ့ type ကလည်းတိတောင်ပြောရင် game ဆော့ဖို့ဆိုတာတဲ့ဒီ4သိန်း9000 4သိန်း6000ဝန်းကျင်မှာsmart ကြပလျနဲ့ဟလာဘက်ထရီကြီးအားသွင်းမြင်ကင်ကျင်တဲ့သူတွေအတွက်ဆိုရင်တော်တော်ကြီးကိုလှတဲ့ design နဲ့ထွက်တဲ့ဖုန်းပေါ့ဗျာကျွန်တော်ရှိမှလဲသူ့ရဲ့ဒီဟာကိုအပြင်မှာမြင်ရမယ့်အနေထားဗီဒီယိုလေးထည့်ပေးထားတယ်တခြားကြည့်လိုက်တော်တော်ကိုသူ့ back ကပါတိဆောက်ပုံပါညာတော်တော်ကြီးကိုလှပြီးတော့တော်တော်ပါတယ်weight ကလည်းဒါ189 186ပဲရှိရဆိုအရင်လေးတဲ့ဖုန်းတစ်လုံးမဟုတ်တဲ့အတွက်တော်တော်ကြီးကိုမိုက်တယ်ပေါ့နော်ကင်မို့အတွက်တခုကင်မရာပေါ့နော်ဒီဇိုင်းလင်းလာတဲ့ကင်မရာဆိုလဲချိန်လိုက်ကျွန်တော်တို့ရိုက်လိုက်ပဲမရိုက်ခင်မှာချိန်လိုက်မလှနိုင်ဘူးခေဆိုရင်တော့ရိုက်ပြီးရင်လှတဲ့ပုံထွက်အောင်သူ photo processing နဲ့သူရဲ့ software optimization နဲ့ပြင်ပေးတာကိုတွေ့ရတယ်ပုံထွက်အနေထားလဲမစိုးဘူးပေါ့ဗျာနောက်ထပ်ပါဝင်တဲ့သူ့ရဲ့ battery 9000 mAh 33 watt charging ဟာလည်းဒီဈေးတန်းမှာအကောင်းဆုံးဖုန်းရင်တော့ကောင်းတဲ့ထဲမှာပါတဲ့ feature တွေလို့ပြောလို့ရတယ် Realme fan တွေအနေနဲ့ကမေးစရာရှိတာ C53 ဝယ်ရမလား C55 ဝယ်ရမလားဆိုရင်တော့နှစ်ခုလုံးနဲ့ပုံထွက်
ဘာညာအားလုံးကတော့အတူတူပဲဒါပေမဲ့performance လေးကတော့ G88 က T712 တက်ပိုကောင်းတဲ့အတွက် performance နည်းနည်းလေးဦးစားပေးတဲ့ဟိဆိုရင်တော့ C55 လေးတက်ဝဲပေါ့ C53 ရဲ့အားသာချက်ကပေါ့ပေါ့ပါပါဒီဇိုင်းလာကင်ချင်တဲ့သူတွေ Realme fan ဖြစ်တဲ့ကင်မရာကောင်းကောင်းရိုက်ချင်တယ်ဆိုရင်တော့ C55 ထိတက်เสียမလို့ C53 နဲ့တင် okay လို့ပြောရင်လည်းကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ